စကိုင်းတိုင်းဒေသကြီးမုံရွာခရိုင်မုံရွာမြို့ဝင်းယူနီတီဟိုတယ်မှာဇန်နဝါရီလ25ရက်နေ့ကကျောင်းမြေရတနာမူဝါဒဆိုင်ရာအလုံယုံဆွေးနွေးပွဲကိုကျင်းပပြုလုပ်ခဲ့ပါတယ်။ကျောင်းမြေရတနာမူဝါဒဆိုင်ရာအလုံယုံဆွေးနွေးပွဲကျင်းပရတဲ့အထူးကအရွေချက်ကတော့လူတိုင်းကျောင်းမြေအနှံ့ခွင့်ရရှိရေးတဘောပဝင်းကျင်းများအားရေရှည်ထိန်းသိမ်းဆောင်ရွက်ဖို့စတာတွေအတွက်ကျင်းပတာဖြစ်တယ်လို့သိရပါတယ်။ကျောင်းမြေရှာဖွေမှုတွေနဲ့ပတ်သက်ပြီးစနစ်တကျရှိစေဖို့ဆောင်ရွက်မဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့လည်းစကိုင်းတိုင်းဒေသကြီးဝန်ကြီးချုပ်ဒေါက်တာမြင့်နိုင်ကအခုလိုပြောပါတယ်။ခဏရတော့ပါခဲ့ပြီလေတွားခဲ့ပြီဒီရေမစေးကြောက်တဲ့ရှာတဲ့သူတွေအားလုံးကိုသူတို့အလုတ်ကင်ရရှိဖို့လဲကုန်ဒီမှာလဲထိုက်တာမဲ့ရေမစေးကိုသူအသက်တို့ပုံပြီးမဲ့ဟိုတက်ဟိုလဲကြောက်ကြောမြေဆောင်မှာရေစေးပြီးသားတို့ရေစေးပြီးသားတို့တော့မှအများကြီးပြောင်းနေအောင်မလုပ်ဖဲနဲ့သူတို့ဆိုအခုဆိုအောက်ကတွေအကုန်လုံးပေါ်ပြီးတော့သူတက်တာပုံအောင်မဲ့နေမှာသူပုံပြီးရဲ့ပြီအဲ့မှာခုရေမစေးကြောက်မှာလဲရှာနေလို့ကြားရတယ်နောက်ပြတော့သူလုတ်ကင်ရတယ်တေကားစပါလုတ်ကင်ရတယ်ကျိုင်းနေပြီလေကျိုင်းနေပြီသူတို့အကုန်ပြီးမဲ့ပြည့်ရတဲ့ဒီကုလို့ဘာလုံးဟာအေးချမ်းချမ်းဖြစ်နေတယ်လို့ဆရာတို့ယူချင်တယ်လေဆရာတို့တိုက်တဲ့တားအိမ်မှာဒါမှဖြစ်စေရမဖြစ်စေတော့ဆရာတို့အနေနဲ့ကမပြောဘူးဒီဝေးရလာတဲ့သူတွေအားလုံးတချို့ချို့ရဲ့အိမ်မှာပါလေဦးလေးသမုမှုရှိတော့ဘူးရဲ့စေဝါလည်းဆွဲနေတော့ကြားပြီးအဲ့အတွက်လည်းသူပြည်ပြည်တော်လည်းလုပ်ပေးချင်တယ်စာတင်ချောင်းလေးစေကမ်းလေးလုပ်ပေးချင်သေးတယ်အဲ့တော့သူအားလုံးကြံစည်နေတယ်အားလုံးသူ့အကောင့်ထဲပုံနဲ့အများဆုံးစူးစမ်းနေတယ်ဒါမှသာသူစကိုင်းတိုင်းတင်လာကြီးဒီကြောင်းမြတ်ထွက်လာတာအကျိုးရှိရှိတို့ဖြစ်ပါမှာပေါ့ဒါလုံးမတို့မလို့အကျိုးရှိမဖြစ်ဘူးရေပြင်းမှာလက်ရှိဖြစ်ပွားနေတဲ့ပြဿနာတွေကိုအားလုံးပျောက်သွားအောင်မဟုတ်ပေမဲ့ရောပါသွားစီလိုတာကြောင့်အခုလိုဆွေးနွေးပွဲကျင်းပတာဖြစ်တယ်လို့လည်းသိရပါဗျ။မြန်မာနိုင်ငံဟာတဘာဝတည်ရန်စာတာအပေါ်မှာမှီခိုးပြီးနေထိုင်ရတဲ့ဘဝများမှတဆင့်အခြားတန်ဝေးဝန်းကြောင်းများအားပုံမှုအားထားစီလိုတယ်လို့မြန်မာနိုင်ငံပွင့်လင်းမြင်သာမှုနဲ့တာဝန်ယူမှုတာဝန်ခံမှုဆိုင်ရာအရေးပတ်မှာမေးအဖွဲ့ဘူဦးဆောင်ကော်မတီဝင်မတ်စုလှိုင်မြင့်ကအခုလိုပြောပါရယ်ပတ်ဝန်းကျင်နေပေါ့နော်ပျက်စီးထိခိုက်မှုတွေကျွန်တော်တို့ဟိုဟာပေါ့ဒါတူးရင်တော့ဒါတော့ပတ်ဝန်းကျင်အနည်းငယ်များထိခိုက်တယ်ဒါပေမဲ့ကျွန်တော်တို့ကအနည်းဆုံးထိပေါ့နော်အဲ impact ဟိုဟာထိခိုက်မှုအနည်းဆုံးဖြစ်အောင်ကျွန်တော်တို့မျှော်လင့်ဟိုဟာပြုတယ်ကျွန်တော်တို့တွန်းအားပေးဆောင်ရွက်မယ်ဒီမူဝါဒဖြစ်တယ်နောက်ပြန်ကျွန်တော်ကရေရှည်ဖုံမျိုးတိုးတက်မှုကိုတွားကျင်တဲ့မူဝါဒဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီဟာတွေကိုတော့အဓိကအလေးထားပြီးဆောင်ရွက်ရမယ်ပိုင်းဖြစ်ပါတယ်အဲ့ဒါတွေကနောက်ပြန်နောက်တစ်ချက်ကအဲဟိုပါတော့ကွန်မြူနတီအနေနဲ့ဟိုပါတော့ချမှတ်ထားတဲ့မူပေါင်းတွေကိုလိုက်နာဆောင်ရွက်ဖို့ဆိုရင်အဲကျွန်တော်တို့သက်ဆိုင်ရာဌာနတွေသက်ဆိုင်ရာအတိုင်းအဝိုင်းတွေစိတ်ဟိုအားလုံးပေါင်းပတ်သက်သူအားလုံးကနေပြီးတော့ကြက်မှတ်ပြီးတော့ဆောင်ရွက်ကြရမှာဖြစ်ပါတယ်ဒါမှလည်းကျွန်တော်တို့သွားခြင်းနဲ့အဲရေရှည်ဖွံ့ဖြိုးတိုးတက်တဲ့တန်းချောင်းပေါ်ရောက်မှာဖြစ်ပါတယ်စကိုင်းတိုင်းဒေသကြီးအထက်ပိုင်းဒေသများမှာကြောင်းမြေရေတနာရှာဖွေနေကြတဲ့ကုမ္ပဏီအချို့ဟာရေဆေးပြီးမှကြောင်းမြေရေတနာရှာဖွေမှုများလှုံ့ဆော်နေတဲ့အတွက်မြစ်ချောင်းအင်းအိုင်များမှာအများဆုံးပျက်စီးနေကြောင်းလက်ရှိမှာတော့ကန်တီးမြို့နယ်အတွင်းရှိနန်စီဘုံချောင်းမှာပျက်စီးသွားပြီဖြစ်တယ်လို့အလို့ယုံစင်းနေပွဲကိုတက်ရောက်လာသူတူကပြောပါရယ်ဆက်လက်ပြီးဥပဒေရေးရာနယ်ပတ်သက်ပြီးထည့်သွင်းစီလိုမှုတွေကိုလည်းကန်တီးမြို့နယ်ဒေသခံတူကအခုလိုပြောပါရယ်အဓိကမူဝါဒပေါ်ထွက်လာဖို့ကမူဝါဒကကျတို့မျောလင့်တာပေါ့နော်မျောလင့်နေဆိုတာကလူတိုင်းကြောက်မြက်ကင်ဆောင်ခွင့်ရရှိရအနံ့ခွင့်ရရှိရဒါကကျတို့အဓိကမျောလင့်ချက်ပါပဲနော်လူတိုင်းကြောက်ကင်ဆောင်ခွင့်ရရှိရအနံ့ခွင့်ရရှိရဟုတ်လားအဓိကမျောလင့်ချက်ပါပဲကြောက်မြက်ဥပဒေနဲ့ဖန်ခံခဲ့တဲ့အတိုင်းဒါတော့ဒါကတော့ပုဂ္ဂိုလ်ရေးရလို့ပဲကျတို့ထင်ပါတယ်နော်အဓိကကတော့ဒီ၄၀နှစ်ကကြီးနဲ့စန့်ကျင်တဲ့မူဝါဒမျိုးကိုရေးစီလိုပါတယ်နော်ကြောင်မြေရေတနာဘူဝါဒဆိုင်ရာအလို့ယုံဆွေးနွေးပွဲတို့စကိုင်းတိုင်းဒေသကြီးအစိုးရအဖွဲ့ဝင်များအမေရိကန်တန်မတ်ကြီးနဲ့အဖွဲ့ဝင်များတိုင်းဒေသကြီးလှတ်တော်ကိုယ်စားလှယ်များကချင်ပြည်နယ်အတွင်းကအရက်ဖတ်အဖွဲ့အစည်းများရှမ်းပြည်နယ်အတွင်းကကြောက်စိန်ထွက်ရာဒေသမှဒေသခံများလည်းတက်ရောက်ခဲ့ကြတယ်လို့သိရပါဗျာ။